ရှင်ဖန်ရဲ့တရားချစ်ခင်သူတော်ရှင်ပေါင်းလို့ရှင်ရွှေဖန်ရဲ့တရားချစ်ခင်သူတော်ရှင်များအနေနဲ့ဆရာတော်ဓမၼဒ မကောက်ရင်ဖြောင်းတာပဲလို့လွယ်လွယ်ပြောရင်ရတာမကောက်ရင်ဖြောင်းတာပဲလို့လွယ်လွယ်ပြောရင်ရဒါပေမဲ့ကိုးရတာတွေရှိသေးတယ်တွန့်တာတွေရှိသေးတယ်လိန်တာတွေရှိသေးတယ်တကယ်စင်းလုံးကျော်ဖြောင်းဖို့ဆိုတာမလွယ်ပါဘူးလူတယောက်ရဲ့ဘဝစင်းလုံးကျော်ဖြောင်းဖို့မလွယ်သလိုလူတယောက်ရဲ့စိတ်စင်းလုံးကျော်ဖြောင်းဖို့ဆိုတာလွယ်ကိုမလွယ် ကိုငယ်ကအကြောင်းလဲပဲပြောပြမှာပဲကိုစိတ်ဖြောင်းနေတယ်ကောက်ခဲ့တယ်ကြီးတဲ့အကြောင်းလဲပြောပြမှာဖြောင်းနေတယ်ကောက်ခဲ့တယ်ဒါပေမဲ့ဘဝဖြောင်းကြောင်းမှာငယ်ကလေးကစားပြီးတစားတီးစားစီပြောလာတာကဟိုမှတ်တမ်းအနေနဲ့အစဉ်ပြေအောင်ကတပိုင်းလူငယ်တွေအနေနဲ့ကပို့အရေးကြီးလို့တပိုင်းပြောလို့သာပြောတာပါစိတ်ကွေးကောက်တွန့်လိန်နေတဲ့ပုံကူတွေအတွက်ကြောက်စရာကောင်းတဲ့ဘဝ စိတ်ကလေးဖြောင်းသွားရင်တော့အလွန်တန်ဖိုးရှိတဲ့ဘဝအသက်အရွယ်ငယ်တာကြီးတာနဲ့တော့လာလာမှမပိုင်ဖြတ်နိုင်ပါဘူးဒါမဲ့ငယ်ကလေးကဖြောင်းလာခဲ့ငယ်တဲ့သူတွေဒီအသည့်လေးတွေရသွားလို့သူတို့ကောက်ချင်တာကွေးချင်တာလိန်ချင်တာလေးတွေကိုများဖြောင်းနေလာခဲ့ကြီးတဲ့အခါစိတ်အေးရကြီးတဲ့သူတွေအတွက်လည်းနောက်တစ်ဖြည်းဖြည်းချင်းပြောပြပါပါ ကြည့်တဲ့သူအတွက်ပြောပြတာမဟုတ်ကိုကြည့်တဲ့အချိန်မှာကောက်လာတာလေးတွေပြောပြပါအဲ့ဒီကောက်လာတာလေးကိုဘယ်လိုဖြောင်းလိုက်လဲဆိုတာပြောပြပါဆယ်တန်းဖမုဆယ်တန်းရွယ်တော့ကဟိုခုပြောတာဒီအကုန်မှတ်မိတယ်အဲ့ဒါလည်းမှတ်မိတယ်ကောက်တာတော့မကောက်ဘူးကွေးတာတော့မကွေးဘူးလိန်သလားတွန့်သလားတမျိုးမျိုးပေါ့ကောက်တယ်ကွေးတယ်လိန်တယ်တွန့်တယ်အတူတူပါ ကိုယ်တိုင်ကအတိုင်းမင်းဆရာမဆေတန်းကြတော့အတိုင်းမင်းဆရာဖုံမုံတို့ငယ်တုန်းကဖုံမုံတို့နေခဲ့ရတဲ့ပညာရေးပညာရေးစနစ်တူဆိုတာတဲ့ဆရာဆရာမတွေဖုံမုံပြောခဲ့ပြီလားဖုံမုံတိန်ကျောင်းမှာသူငယ်တန်းကလေးပူဇော်သူငယ်တန်းကလေးဟိုးမူလာတန်းကြောင့်ထုံးမို့ကြောင့်ဆရာဆရာမတွေက ဖုံးမုန်တိန်နဲ့ဆက်သွယ်ပြီးတာလိန်မာလို့ပညာတော်တဲ့ကလေးတွေကိုသူတို့ကြောင်းအပ်ဖို့ရှောက်တာပြီးတာဖုံးမုန်တို့မူလာတန်းကြောင်းတန်းတန်းတန်းသုံးတန်းလေးတန်းဖုံးမုန်တို့သုံးတန်းလောက်ကလေးကလေးတန်းမရောက်သေးဘူးနော်အဲ့သုံးတန်းအောင်ကန်ဒီလေးတန်းရောက်မယ်ဆိုကလေးကဟိုးအလဲတန်းကြောင်းကဆရာဆရာမတွေကစရင်ကောက်ပြီးတာ ပေသားလေးရတော့တော်တယ်လိမ်မာတယ်ပေသမီးလေးရတော့တော်တယ်လိမ်မာတယ်အပြိုင်ကိုအကြောင်းရောက်ဒီကြောင်းကဆရာမဟုတ်တောင်းဆိုထားမိတာအဲ့တော့လေးတန်းမှာလိမ်မာတယ်ယင်ကြီးတယ်စောင့်ကြည့်နေပြီသားစားတော်တယ်ဆိုတာသူတို့ကြောင်းမလာလာအောင်ခေါ်တာတပြားမှမပေးအောင်ဘာပတ်ဆံမှအဖို့မကုန်ဒီသားတွေသမီးတွေကိုသူတို့သင်ပေးချင်တာ အာဒါမြင့်မလိမ္မာမယင်ကြီးတဲ့ဇမွဲကြတဲ့ဟိုကျန်လူကြခင်တဲ့အောင်တဲ့သူရောလက်မခံတဲ့လက်ခံပါတယ်ဒါမြင့်အဖြူအမဲအဝါအနီဒီကျောင်းသူကျောင်းသားဆိုတာကပန်းမျိုးစုံပွင့်တဲ့ပန်းချန်လိုပဲလေကိုကြိုက်တဲ့ပန်းကိုရွေးကြတာတော့ရွေးခွင့်ရှိတာပေါ့ဒါပေမဲ့ဘယ်ပန်းဖြစ်ဖြစ်လာတာပါပဲအဲ့ဒီအလေတန်းကျောင်းကဆရာဆရာမတွေကကြည်ထားတယ်အဓိကကငါးတန်းဆရာဆရာမနဲ့ ကျောင်းဆရာကြီးတွေဆရာမကြီးတွေကကြည်တာတယ်ပူလာတန်းကျောင်းတွေဘလောက်ပညာကြီးဟာတခုနဲ့တခုအဆက်အသွယ်ရှိနေတော့မိဘဆရာကျောင်းသားမိဘဆရာပူပေါင်းကလေးပညာကောင်းစားတာအဲ့ဒါဘယ်မိဘဖုံမုန်းတို့မိဘတွေချမ်းသာတယ်ဖုံမုန်းတို့မိဘတွေဆင်းရဲတယ်ချမ်းသာလေဖုံမုန်းတို့အကြောင်းပြုပြီးတော့မိဘကိုဆရာဆရာမသိတယ်ဖုံမုန်းတို့ဆင်းရဲတဲ့အခါရောက်တော့လေပဲဖုံမုန်းတို့အကြောင်းပြုပြီးတော့ ဖုံမုန်းတို့မိဘကိုသိတယ်ဖုံမုန်းတို့ခေတ်ကဆရာဆရာမတွေကမိဘချမ်းသာဆင်းရဲကြည်တာပေါ့
ဒီသားသမီးကိုဘယ်လိုပြုစုပြောထောင်မှာမလဲကြည့်တယ်အဲဘုံဘုံတို့အလဲတန်းရှစ်တန်းရောက်တဲ့အခါကျတော့ရှစ်တန်းစတက်ကလေးကိုကဟိုးအထက်တန်းကျောင်းကဆရာဆရာမတွေကြည်ပြီးတာအသူတို့အချင်းချင်းကလည်းဆက်သွယ်ရှိနေတယ်ထက်တန်းကျောင်းကဆရာဆရာမရဲ့အလဲတန်းကျောင်းကဆရာဆရာမရဲ့မူလာတန်းကျောင်းကဆရာဆရာမဆက်သွယ်ရှိတယ်သူကျောင်းလေးကတော့ဘယ်သူလေးကတော်တယ်ဘယ်သူလေးကဆန်ဟာအဲ့လိုဆိုနေသေးချာဂယူ
ဆယ်တန်းလေးရည်တာဆယ်တန်းလေးရည်တာအဲဆရာယူတင်မောင်စံကိုးတန်းတော်ကလည်းဆရာမကြီးတော့ခန်းစမ်းချင်ခုတည်းရှိသေးတယ်ဆရာကြီးတည်းဆရာဖုံးဖုံးလေးစိတ်ထဲတအားချစ်တာတအားကြည်နိုးတာခုတို့ရတော့ဝန်တာတော့ဆရာမကြီးနေရတော့ခုနေ့ကကျောင်းဆောင်ရေစဲချပွဲမှာခဏတွေ့ဝန်တာတော့အဲဆရာကြီးနေရတော့အမြဲတွေ့နေတာပါပဲတရားစကားနေပါလေလောင်း ကျေးဇူးကြီးတဲ့ဆရာတွေအကုန်လုံးကျေးဇူးကြီးတာဒါမဲ့ဆရာကြီးဥတည်မောင်စံအကြောင်းနဲ့ပြောအောင်ဖုံဖုံကဆယ်တန်းဆယ်တန်းဆိုတော့တိတယ်အတိုင်းပဲဒီရွယ်လွတ်ချင်တာအေးနားထောင်ရတဲ့သူတွေတော့မပြောတတ်ဘူးဖုံဖုံကောက်ခဲ့တာလေးပြောမယ်ကိုွေးခဲ့တာလေးပြောမယ်လိန်ခဲ့တာလေးပြောမယ်ပြောလို့သာပြောရတာပါ ကောက်ဖို့ကိုွေးဖို့လိန်ဖို့ကိုကြိုတင်စီမံတာကြိုတင်စီမံတဲ့စီမံကိန်းအဲ့ဒါကိုပြောအမတ်ကနေပြီဖုံဖုံအင်္ဂလိပ်စာအားနေတယ်သင်ချာကတော့မျက်စိမိတ်ဖြေဖရာရအမတ်နေလို့ရှိရင်ရပုတ်ကပြေးတာအိမ်ကိုရပုတ်ကပြေးတာပြေးအမတ်နေရင်ဖေးစုမှာပေါ့အစိုးကြီးကလေးအဖေးလက်မှတ်ကို ကျင့်တာသူများတွေတော့လုံမလုံမသိပါဘူးအဖေးလက်မှတ်ကိုကျင့်ခုထိုးလေးရတယ်ကျင့်တာအပိုင်ပေါ်လေးကျင့်လာလာလေးစေချိုးလေးရတယ်အင်္ဂလိပ်စာအမှတ်ကသင်ချာကတော့ရှစ်ဆယ်ကိုးဆယ်တရားရရအဲရပုတ်ကရပြီရပုတ်ကအိမ်ပို့တော့အဓိကတော့ပထမအဆန်းပထမအဆန်းဆံပို့ရပုတ်ကပို့တော့မယ်ဆိုတော့ အမနဲ့ရောရိုက်ခါရမှာစိုးပြီးတော့ပြန်ကျင်သေးတာဒီလက်မှတ်ကိုလာလာကောက်ချင်ကိုွေးချင်တွန့်ချင်လိန်ချင်တဲ့စိတ်မလိန်လိုက်ရဘာဖြစ်လို့တော့အဲ့ဒီဆရာကြီးကသူ့ဘိန်းအစုပ်ကလေးနဲ့ကျောင်းသားတန်းကိုအယောက် 50ရှိအိမ်တန်းရာရောက်လိုက်ပို့တာရပုကကိုစက်ဘိန်းအစုပ်လေးနဲ့မှန်ပြီလေဆရာကြီးလား ကိုမြင်နေမခေါ်အဖေနဲ့တန်းတွေ့ပြီးပြီးကြမှာကိုခေါ်စကားပြောလေးစားလိုက်တာကြည်လို့လိုက်တာအခုထိတရားပွဲတွေမှာထဲ့ထဲ့ခေါ်တယ်ဆရာကြီးကြောင့်ဒီဆရာကြီးဒီလိုလုတ်ခဲ့လို့ဖုံဖုံမလိန်တတ်တာဒီဆရာကြီးဒီလိုလုတ်ခဲ့လို့ဖုံဖုံဘဝမလိန်သွားတာဒီကိုယ်တန်းဆယ်တန်းကလေးသူငယ်အရွယ်တွေကလိန်ကျင်တဲ့စိတ်ပေါ်တာကောက်ကျင်တဲ့စိတ်ပေါ်တာပဲကိုွေးကျင်တဲ့စိတ်ပေါ်တာ တွန့်ညင်နေစိတ်ပေါ်တာဒါပေမဲ့ဒီဆရာကြီးကသူတို့လိုလိုက်ပေးတာဒီလိုကလေးတွေမလိန်အောင်လို့သိချင်လဲသိမယ်မသိချင်လဲမသိဒါပေမဲ့လို့ဆရာတယောက်ကောင်းလိုက်တဲ့အပေါ်မှာကျောင်းသား 50 မပြောကြနဲ့တော့ဘယ်သူတွေဘလောက်ပါဇက်ပေါင်းဘလောက်များစွာနဲ့ဘလောက်ကြာအောင်ပြောပြောဆရာကောင်ကတော့ပြောလို့မကုန်နိုင်ခက်လိန်ပြစ်သွားရင်ဘယ်လိုလုပ်လဲရပုတ်ကလိန်တာထားဖုံဖုံအင်ဂျင်နီယာလုပ်လိန်တော့မှာပေါ့အင်ဂျင်နီယာလုပ်ခဲ့တယ်မခိုးခဲ့ပါဘူးမလိန်ခဲ့ပါဘူးကွယ်အခုလဲပြန်တွေ့ဘာလို့မလိန်ပြစ်တာတော့မခိုးပြစ်တာဆရာကောင်တမကောင်တွေတွေ့လို့မိဘကောင်တွေတွေ့ခဲ့လို့ထား ဟောဒီဆရာတို့ဆရာကြီးရေရပုတ်ကတ်ကိုအိမ်တိုင်းရာရောက်ဒီចောင်းသားယင်သွေးသားတွေသမီးတွေကိုဂယုစိုက်တဲ့စိတ်ဓာတ်ကြောင့်က 20-25ရာခိုင်နှုန်းပါတယ်ကွယ်အဲ့ဒီတော့ကဖုံမလက်မှတ်ထိုးပြီးလိန်တာအကျင့်ပါသွားရင်လိန်လို့အဆင်ပြေတယ်လို့ထင်သွားရင်ဘလို့မှဖုံမစိတ်ဓာတ်မဖြောင်းနိုင်တော့
ောင်းမယ်တွန့်မယ်လိမ့်မယ်ကွေးမယ်အချင်းပါမှာဆရာဆိုတာအဲ့ဒါလောက်ထိအရေးကြီးတယ်ဆရာကုံကျေးဇူးပြောကုန်မနေနဲ့တော့ပြောလိုက်ချင်တာဘာသူပြောပြောမပြေဆိုအော်ဒါဖုံမုံချုံခဲ့ရတွေ့ခဲ့ရဘဝဖြောင်းမှုအထက်စိတ်ဖြောင်းမှုကဘုအရေးကြီးတယ်စိတ်မဖြောင်းမင်းနဲ့ဘဝဖြောင်းအောင်လုပ်တယ်လို့ဆိုရင်လည်းပဲဒါကြီးကဟန်ဆောင်တဲ့အတိုင်းဝိုင်းမျိုးဖြစ်သွားတယ်စိတ်ဓာတ်တွေဖြောင်းစီခြင်းလားစိတ်ဓာတ်ဖြောင်းဘလို့ဆရာအရေးကြီးလို့အိုးဖမုံတို့စကိုင်းကဆရာဆရာမတည်တယ်ကျေးဇူးကြီးပြီးတော့ဒီတပည့်သားမိတွေကိုစောင့်ရှောက်တာတိုင်းပြည်ရင်သွေးတွေကိုစောင့်ရှောက်တာမဟုတ်ပါဘူးမြို့တိုင်းမြို့တိုင်းနေတိုင်းနေတိုင်းတနိုင်ငံလုံးကစောင့်ရှောက်ကြတာပါဖမုံတို့မြန်မာသားဆရာမကြီးဆိုတိုင်းမိုင်ဆရာမကြီးကလည်းပဲလူလွတ်ပါပဲမြန်မာသားဆရာမကြီးကလည်းလူလွတ်ပါဆယ်တန်းမှာသူ့မြန်မာသားခုံလူများပါရင်စိတ်လက်ဆွချတာဆွချတာကျောင်းသားတွေစီကစိတ်လက်ဆွယူဖို့စိတ်ကူးမရှိဘူးစိတ်လက်ဆုပ်ဆုချာအန်စရာကောင်းတာဒီဆရာဆရာမတွေနဲ့နေခဲ့ရတာအဲ့ဒါတော့မို့ဖုံဖုံတို့ပညာရည်မြင့်တက်လာအရေးကြီးတယ်ကိုးတန်းဆယ်တန်းလည်းအရေးကြီးတာပဲတန်းနှစ်တန်းလည်းအရေးကြီးတာပဲဆရာဆိုတာအချိန်မရွေးအရေးကြီးတာပဲအေးဖုံဖုံကခန္ဓာလေးတွေးကြည့်ဒီဆရာကြီးကျောင်းသားတွေကိုအိမ်နိုင်ရာရောက်ရပုတ်ကလိုက်ပူတာကလေးတွေဆိုင်ထိုးသင်ပြီးတော့လိန်တဲ့အကျင့်ကိုမလုပ်ဖြစ်အောင်လို့သူသိထားတာဖြစ်တယ်မေးကြည့်ဦးမယ်ဘာလို့သူသိတာလဲဆိုသူတို့ကလည်းအဲ့လိုကျင့်နေတာရှိမှာအဲ့လိုလုပ်ခဲ့တာရှိမှာမေးကြည့်အောင်မယ်ဆုံးမှာလူဆိုတာကိုယ်ကိုယ်တိုင်ဖြောင်းတာတော့မှကိုယ်ကိုယ်တိုင်ကောက်ခဲ့တွန့်ခဲ့တွေးခဲ့လိန်ခဲ့တာလေဒီကိုသိတယ်စင်းလုံးကြောမဖြစ်တာကိုဖုံဖုံတို့အပြစ်မမြင်ပါကိုကောက်တာကြီးဆက်ကောက်ကိုကွေးတာကြီးဆက်ကွေးကိုတွန့်တာကြီးဆက်တွန့်ကိုလိန်တာကြီးဆက်လိန်ကိုသားသမီးတွေကိုပါအဲ့ဒီအကျင့်အမွေပေးကိုသားစဉ်မြင်စေမျိုးအမွေပေးတာမျိုးတော့ဖုံဖုံတို့လက်သက်မခံနိုင်ကိုကိုတိုင်ဘဝပေးအချိန်လေးကြောင့်မို့ကောက်ပါကိုကြီးပါစင်းလုံးမချောအပြစ်မမြင်ပါအဲ့သားစဉ်မြင်စေထီတော့အဲ့ဒီအမွေကြီးမပေးစေချင်မပေးစီအဖေရိုက်မှဆိုးလို့ကိုလက်မလိန်ထိုးခဲ့တာသားသမီးတွေလည်းထိုးมาပဲသိရသားနဲ့မတားတဲ့မိပါကိုတော့ကအပြစ်ပေးခံရမှဆိုးလို့မိဘလက်မခိုးထိုးပြီးတော့လာခဲ့တဲ့ဆရာကိုသားသမီးတွေလည်းဒီလိုလုံးมาပဲသိရသားနဲ့အဲ့ဒါကိုတားမပေးအဲ့ဒါမျိုးကိုတော့ဖုံဖုံလို့ကအပြစ်တင်ခြင်းအပြစ်မြင်တာကိုမဟုတ်အပြစ်တင်ခြင်းဘာဖြစ်လို့ကိုမမားခဲ့ပါနောက်လာနောက်သားမမားအောင်လုပ်ကြစမ်းပါကိုဆိုးဆိုးခဲ့ပါနောက်လာနောက်သားမဆိုးအောင်လုပ်ကြစမ်းပါကိုမားခဲ့ရင်မှန်အောင်တော့လမ်းသိမယ်လေပြင်ရမှာမဟုတ်ဘူးလေကိုဆိုးခဲ့ရင်ကောင်းတာတော့သိမယ်လေကောင်းတာပြင်ရမှာကိုနည်းနည်းပြင်နိုင်ကိုသားစဉ်မြင်စေအများကြီးပြင်ရမှာကိုကိုတိုင်းကခွင့်မပြုနဲ့အေးတည်တာလေးကြားဘူးတာလေးရှိဖျားရှင်ကိုရုံးအကြီးကိုကဏ္ဍကောစတိုက်ခဲ့တယ်ကန့်လန့်တိုက်ခဲ့တယ်အပြစ်လုပ်ခဲ့တယ်ဒေဝရကြီးအခုငရေကြသူ့ဆိုဘလို့ကောက်ခဲ့ဘလောက်ကောက်ခဲ့လဲကွေးခဲ့လဲတွန့်ခဲ့လဲလိန်ခဲ့လဲဖြောင့်ကိုမဖြောင့်ဒါပေမဲ့ဗျာဒိတ်ရတဲ့ပုဂ္ဂိုလ်ဘာဗျာဒိတ်ရလဲပိစိကဗုဒ္ဓလောင်းနေရပိစိကဗုဒ္ဓဖြစ်မှာလေဒီလောက်ကောက်ခဲ့ကွေးခဲ့တွန်းခဲ့လိန်ခဲ့တဲ့ဒီဟိုတဲ့အကြီးတော် तू ဘာလုံးမှာလဲဖြောင်းမှာ तू ဖြောင်းမှာ तू ဖြောင်းမှာမလို့ပိစိကဗုဒ္ဓဖြစ်မှာလေအဲ့တော့ဒီဟိုတဲ့ကြီးကိုကြည့်ပြီးတော့ဒီဟိုတဲ့ကြီးဆိုးခဲ့တာတွေကြည့်ပြီးတော့သူခမညာနောက်လာနောက်သားတွေမဆိုးအောင်သူရှိရဆိုးပြမယ်။နောက်လာနောက်သားတွေမကောက်မကွေးမတွန့်မလိန်အောင်သူရှိရနေကောက်ကွေးတွန့်လိန်ပြ။အဆိုးရကကံဖျားလို့ပုံကူမျိုးဖျားလောင်းကိုတော့အန္တရာယ်လုပ်ခဲ့တာ။ဖ
ဖယားဖြစ်ပြီးမှတော့အန္တရာယ်လုခဲ့တာဖုံးဖုံးကတကယ်စင်းလုံးမချော်လို့ဒီဟိုတက်လို့အပြစ်ကြီးရှိတဲ့သူကိုတောင်သူ့ပြင်မာကိုကြည့်ပြီးတော့အပြစ်မတင်ရက်ပါသူ့ပြင်မာလေသူ့ပြင်မာပိစကဗုဒ္ဓဖြစ်မှာအဲ့တော့ကိုကိုတိုင်းနဲ့ကောက်ခဲကွေးခဲရင်ပြင်ယုံမယ်နောက်လာနောက်သားအမွေမပေးနိုင်ဘူးအကောက်ကြီးအကွေးကြီးအဲ့တော့မိဘတွေလည်းသားသမီးကောက်မယ်အကောက်မျိုးမိဘတွေကောက်ခဲ့ပါလေတပည့်တွေကောက်မယ်အကွေးမျိုးကောက်တဲ့အကွေးတဲ့အကွေးမျိုးဆရာတွေကောက်ခဲကွေးပဲလူငယ်တွေကောက်တဲ့ကောက်မယ်ကွေးမယ်အကွေးမျိုးအကောက်မျိုးလူကြီးတွေကောက်ခဲကွေးခဲ့ပါလေကွက်ကိုအတိဆုံးပါကွက်ကိုအတိကြဆုံးရှိကဥဆောင်လုပ်ငန်းကိုဥဆောင်ရတဲ့ခေါင်းဆောင်တွေဟာနောင်လူငယ်တွေကောက်ကြကွေးကြမယ်စိတ်ဓာတ်ရောလောက်ရရောအဲ့ဒါတွေအကုန်လုံးသူတို့ကြိုတည်ပြီးသားသူတို့လည်းသူတို့အရွယ်တုန်းကကောက်ခဲ့ဘူးမယ်ကွေးခဲ့ဘူးမယ်ဒီစိတ်ဓာတ်တွေမွေးခဲ့အဲ့ဒါတွေကိုနောင်လာနောက်သားတွေမကောက်မကွေးအောင်ကိုယ်ကပြင်ရတော့မှာကောက်ကွေးခွင့်မပေးနဲ့ဟာကောက်ကွေးခွင့်မပေးနဲ့ဆိုရင်အဖေလုတ်တဲ့လူကအေးငါတို့ငါလည်းပဲစံမူပဲအောင်စင်းရပုတ်ကကိုငါလက်မခိုးထိုးဘူးတဲ့မင်းလည်းခိုးထိုးမှာမို့လားထိုးရထိုးကြည့်ငါရိုက်မှာဆရာလည်းငါတို့တို့ငါအဲ့လိုခိုးဘူးတဲ့တပည့်တွေမင်းတို့ခိုးထိုးမှာမို့လားမင်းတို့ငါရိုက်မှာတို့အဖေတွေတို့အမေတွေတို့ဆရာသမားတွေကအဲ့လိုရိုက်မှာဆိုပြီးတော့နောင်လာနောက်သားတွေမကောက်မကိုးအောင်လုပ်တာမဟုတ်ဘူးဆရာကြီးကဘိန်းစုပ်ကလေးနင်းပြီးတော့တအိမ်တက်စင်းအိမ်နိုင်ရာရောက်မိဘနဲ့ဆရာပူပေါင်းပြီးကလေးပညာကောင်းလုပ်ပေးတာကိုပညာညာနဲလို့ဆယ်တန်းမအောင်ရင်နေမယ်တက္ကသိုလ်ဘွဲမရရင်နေမယ်အမစတာမဖြစ်ရင်နေမယ်ဒေါက်တာဘွဲမရရင်နေမယ်ဒါပေမဲ့ဒီလိုဆရာသမားတွေဒီလိုဆရာမကြီးတွေနဲ့ဆရာကြီးတွေနဲ့တွေ့ခဲ့တော့ကောက်တဲ့ကွေးတဲ့စိတ်ဓာတ်တွေမပေါ်ခဲ့ဘူးဟေးမင်းဒါမျိုးမလုပ်နဲ့ငါသိတယ်မင်းတို့ဒီလိုလုပ်မှလို့အဲ့လိုကြီးလက်ညှိုးထိုးတားတာမျိုးမဟုတ်ဘူးဖုံဖုံဖြစ်လေးကြည်နက်လိုက်တာဒီလိုဆရာတွေနဲ့တွေ့ခဲ့တာဒီလိုမိဘတွေနဲ့တွေ့ခဲ့တာငါဆရာလူဆရာမျိုးငါရလိုက်တာဟာအာရဝန်တာကြည်နက်ဆရာပါငါဆရာမလူဆရာမမျိုးငါရလိုက်တာဟာအာရဝန်တာကြည်နက်ဆရာပါဘလို့ဝန်တာဘူးကောင်းဖုံဖုံမှာလိန်နေစိတ်အလွန်အလွန်နေသွားကောက်တဲ့ကွေတဲ့စိတ်အလွန်အလွန်နေသွားအဲ့ဒါဒီဆရာကြီးကြီးကြောင့်ဒီဆရာမကြီးတွေကြောင့်ဖုံမုံတို့အဖေမေဆိုကောက်တဲ့ကွေးတွေမရှိပြောစရာရှိပြောတယ်ရှင်းရှင်းမှန်းရင်လည်းမှားတယ်မှန်းရင်လည်းမှန်းပညာဉာဏ်နဲ့လို့မကြီးဘွားမတိုးတဲ့မအောင်မြင်တာတပိုင်းသိုးမိအောင်တော့ကောက်တာကွေးတာလိန်တာရှိဘူးတို့အဖေအမေကလည်းတို့သားသမီးတွေကိုဘဝမဖြောင်းကောက်ကွေးတာတွေအမွေမပေးခဲ့တို့ဆရာသမားတွေကလည်းတပည့်တပန်းတွေကိုဘဝမဖြောင်းအောင်ကောက်ကွေးတာတွေကိုအမွေမပေးခဲ့တို့လူကြီးမိဘတွေတို့မြန်မာဆိုတဲ့လူကြီးမိဘတွေကလည်းမြန်မာသားစဉ်မျိုးဆက်ကိုမဖြောင်းအောင်စိတ်ဓာတ်မဖြောင်းအောင်ကောက်ကွေးအောင်အမွေမပေးခဲ့အဲ့ဒါလေးကိုသဘောပေါက်ပြီးတော့ဩကိုကိုမြန်မာဆိုတာကိုယူပြီးမြန်မာလူမျိုးခေါင်းဆောင်မြန်မာလူမျိုးလူကြီးမြန်မာလူမျိုးမိဘမြန်မာလူမျိုးဆရာသမားတွေပဲဆိုတဲ့အသည့်တွေနဲ့သားစဉ်မြည်းဆက်ဘဝလမ်းကြောင်းဖြောင်းအောင်ဆုံရှောက်နိုင်ပြီးတော့ကိုယ်လည်းကောင်းအများလည်းကောင်းကိုယ်လည်းဘဝဖြောင်းအများလည်းဘဝဖြောင်းလိုရာခီးရောက်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း